အခွင့်အလမ်း TV ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်ကြီးတို့ရေဒီတစ်ခါမှာတော့အခြေရေးခိုင်မြဲစေဖို့လုံတဲ့အချက်၆ချက်ကိုပြပြပေးကြပါတယ်။အောင်မြင်ပျော်ရွှင်တဲ့အချက်ဆက်လန်းတွေရဲ့နောက်ကွယ်မှာစီးမြင်စီကင်းလေးတွေရှိနေတတ်ပါတယ်။အချက်ကရှုပ်ထွေးတယ်၊လှည့်စားတယ်၊နာကျင်စေတယ်၊ပျော်ရွှင်စေတယ်၊စားတဲ့အရာတွေကိုပေးဆက်ပါတယ်။အချိန်တူတူအတွင်းမှာကွဲကွာသွားကြတဲ့စစ်သူတွေရှိသလိုအချိန်ကာလကြာမြင့်စွာနဲ့လက်တွဲနေကြတဲ့စစ်သူတွေလည်းရှိပါတယ်။သူတို့ကြောင့်မှဘာတွေကွာခြားသလဲ။အချစ်ရဲ့စီးမင်းစီကန်းတွေကဘာတွေဖြစ်မလဲဆိုတာကိုဆက်ပြီးတော့နားထောင်ကြည့်ရအောင်เนาะဒါလေးကိုစပြီးမပြောခင်မှာကျမတို့ရဲ့အခွင့်အလမ်း TV ကို Subscribe လေးလုပ်ထားပေးဖို့မမေ့ပါနဲ့เนาะနောက်ထပ် Video သစ်တွေတင်တိုင်းချက်ချင်းသိရအောင်လဲဘေးနားကခေါင်းလောင်းလေးကိုနှိပ်ထားပေးဖို့မမေ့ပါနဲ့เนาะအချစ်ရဲ့ခိုင်မြဲစေဖို့လှုပ်တဲ့အချက်၆ချက်ထဲကမှနံပါတ်၁ကတော့တကူကောင်းမဆန်ပဲချစ်သူအတွက်အကောင်းဆုံးကြိုးစားပါတချို့ချစ်ချင်းတွေကကိုကိုကိုပိုချစ်ကြတဲ့တကူကောင်းဆန်တဲ့အချစ်တွေကြောင့်ပဲအချစ်ဇလန်းတွေပြီးဆုံးသွားတတ်ကြပါတယ်။ကိုယ့်ရဲ့ချစ်သူအပေါ်ဘလို့အချိန်မှမဆိုအကောင်းဆုံးပေးဆက်တတ်တဲ့အချစ်နဲ့ချစ်တတ်ဖို့လိုပါတယ်။နံပါတ်2ကတော့နားလည်မှုပေးပါ။ဘယ်နေရာမှမဆိုနားလည်မှုကအရေးကြီးပါတယ်။တယောက်ကိုတယောက်နားလည်ကြတယ်ဆိုတဲ့အပြောထက်ပိုပြီးနက်နက်ရှိုင်းရှိုင်းလက်ခံဖို့လိုပါတယ်။တဦးပေါ်တဦးဘလို့နားလည်မှုရှိတယ်လဲဆိုတဲ့အချက်ကတင်တို့ရဲ့ချစ်ခီးနဲ့ဓာတ်ရိုက်သက်ဆိုင်နေပါတယ်။နံပါတ်3ကတော့အဖြူရောင်မူသားတုံးမှာတစ်ခါတရံမှာဘသူ့ကိုမှမထိခိုက်နိုင်တဲ့အဖြူရောင်မူသားကလည်းချစ်သူနှစ်ဦးကြားမှာသုံးသိန်းနဲ့လက်နက်တစ်ခုဖြစ်ပါတယ်။လိုအပ်တဲ့အခါမှာအမှန်တိုင်းပြောလိုက်တာထက်ဘသူ့မှမထိခိုက်နိုင်တဲ့အဖြူရောင်မူသားလေးတစ်ခုပြောလိုက်တာကကိုယ့်ရဲ့ချစ်သူကိုပျော်ရွှင်သွားစေပါတယ်။အဖြူရောင်မူသားကြောင့်တော့တင်တို့ရဲ့အချစ်ဇလန်းကမထိခိုက်သွားနိုင်ပါဘူး။နံပါတ်4ကတော့လူမြင်ကွင်းမှာဘရောမှမငင်းခုံပါနဲ့အချစ်ရဲ့ခိုင်မြဲစေတဲ့အကြောင်းတွေထဲမှာဒီအချက်ကလည်းအဓိကကျနေပါတယ်။လူမြင်ကွင်းမှာဖြစ်စေ၊လူအများသိရှိစေတဲ့လူမှုကွန်ရက်မှာဖြစ်စေ၊ကိုရီးယားပရိပခ္ခကိုကြီးကျယ်အောင်မလုပ်ပါနဲ့။ငင်းခုန်ဆွေးနွေးမှုတွေကိုမျက်နာစုံကြီးရှင်းလင်းမှာလူသိရှင်ကြမဖြစ်ပါစေနဲ့။နံပါတ်5ကတော့အထိမ်းမဲ့နေ့တွေကျင်းပဖို့မမေ့ပါနဲ့။ကိုယ့်ရဲ့ချစ်သူမွေးနေ့ဖြစ်စေ၊ကိုရုနှစ်ဦးရဲ့အမှတ်တရနေ့ဖြစ်စေ၊အဲ့ဒီလိုအထိမ်းမဲ့နေ့လေးတွေကိုတတိတရနဲ့မမရရလေးဖြစ်အောင်စီစဉ်ပေးတာကချစ်သူနှစ်ဦးအတွက်ပုံမူခိုင်မြဲတဲ့ချစ်ချင်းတွေကိုမုန်းမံပေးတာပဲဖြစ်ပါတယ်။နောက်ဆုံးချက်ကတော့မကျဉ်းနှံ့မှုတွေကိုခွင့်လွှတ်တတ်အောင်ကြိုးစားပါ။ကိုယ့်ရဲ့ချစ်သူအပေါ်မကျဉ်းနှံ့မှုတွေကိုမွေးမြူထားတာထက်ပွင့်ပွင့်လင်းလင်းတိုင်ပင်ဆွေးနွေးသင့်ပါတယ်။မကျဉ်းနှံ့မှုတွေအမြင်မတူမှုတွေအယူအဆမတူတာတွေကိုနားလည်ခွင့်လွှတ်တတ်အောင်ကြိုးစားပါ။အခုပြပြပေးသွားတဲ့အကြောင်းအရာလေးကတော့အချစ်ရဲ့ခိုင်မြဲစေဖို့လုံတဲ့တဲ့အချက်၆ချက်ကိုပြပြပေးသွားတာပဲဖြစ်ပါတယ်။ဒီအကြောင်းအရာလေးကိုနားထောင်ပြီးတော့ပရိသတ်ကြီးတို့လည်းပျော်ရွှင်ခိုင်မာတဲ့အချစ်ရဲ့တစ်ခုကိုတည်ဆောက်နိုင်ပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်။ကြည့်ရှုအားပေးနေကြတဲ့ပရိသတ်ကြီးအားလုံးကိုကျေးဇူးတင်ပါတယ်ရှင်။